Hello guys, today we're going to make some video. Today I ask you a color solution. Go so the blue, color purple, color blue. We are the color blue. Don't confuse it. Maybe shiny which way. Dini da we can generate the Hibuya.ဒီနေရာကကာလာတွေကိုတောင်းကြီးဘောနော်မသုံးအောင်လို့ပြောတော့ဟုတ်ပြီမဲ့ဒီသုံးသိတဲ့နေရာလောက်သာအဲ့ဒီနေရာကကာလာတွေကိုထည့်ပြီးတော့သုံးတာကပို့ပြီးတော့ကိုယ့်ရဲ့ပုံကို attraction ဖြစ်စေတယ်နော်။ Okay အဲ့ဒါကြောင့်ဒါပုံတစ်ပုံကို example နဲ့ပြပြမယ်နော်။ Bandi no, bandi no, ini hari juga kalau itu tuh sudah hari baru, sini biru, di berapa bulan sini di berapa bulan bandi bulan di kalau ini hari itu hari sini di kalau ini itu ini mana, tahu cerita ke kalau itu doa betul tahu di kalau ini itu nari itu nari apa đau xương thì mình tông đau nó cũng như đau đi rồi đấy đau xương bật nó cũng xương bật đau đi cũng nó tông đau nóဒုတိယပြန်ပြီးကြာတော့ပေါ့နော်သူရဲ့တုံးထားတဲ့ကာလာတွေကလုံးဝတောက်တယ်ပေါ့နော်ဒီတောင်ဆုံးကကာလာတွေပဲတုံးပြီးတော့ဆွဲတာပါအဲဒီဒီဘန်တစ်ခုကိုရှင်းပြီးတော့ဆိုလို့ရှိရင်ဒါအရင်ပေါ့နော်ဒီတောက်တွေကိုပဲတုံးပြီးကာလာကြာရင်ကာလာရင်းနဲ့တောက်ကြီးပေါ့နော်ဒါဆီယမ်ဝိုင်းကကာလာလို့ဒီဆီယမ်ဝိုင်းကအတွက်ဆွဲလို့ရှိရင်တော့ဒီအရာတွေကတုံးနေတယ်နော်ကိုယ့်ရဲ့ပုံစံဒီကိုယ့် creation တိုင်းဆွေးနွေးပုံစံဆိုလို့ရှိရင်တော့ဒီကာလာလေးကိုရှောင်းတယ်နော်ရှောင်းတယ်ဆိုတာတုံးပြနေနေရတော့ပဲတုံးထောက်ပါတော့ lighting လို့ချာ lighting ထည့်နေနေရတယ်နေအောင်တောက်ပုံနေလို့အနေနဲ့ရေးဆိုလို့ရှိရင်တော့တုံးတယ်အဲ့လိုတော့မဟုတ်ဘူးဒါကိုယ့်ရဲ့ပုံကပေါ့နော်ဒီအဲ့လိုအယောင်ဘယ်လိုအဲ့ဒါယူပဲတုံးပြီးတော့ဒီတောက်ဆုံးနေရာကြီးတွေတောက်ကြီးတွေတုံးပြီးဆိုရတာကြတော့ပေါ့နော်ဒီမြေလို့ရှိရင်မြေလိုက်တဲ့မြေရဲ့ခါမှာဆိုလို့ရှိရင်ဒီအရင်ရောင်နဲ့တောက်ကြီးဖြစ်နေတယ်ပြီးလို့ရှိရင်နည်းနည်းပေါ့နော်ဒီဆိုမျက်စိရဲ့ဒီကာလာဆွဲဆောင်အောင်နော်ဒီလက်ခုရှိနေအဲ့တောက်တွေပဲတုံးပြီးအရောင်တော့ပြီးတော့ဆွဲဆောင်မရှိဘူးထင်လာတယ်နော်အဲ့ဒါကြောင့်ဒီကိုဘလူးဆွဲနေကိုဘာလို့ဆွဲနေကိုဆွဲနေခါမှာဒီကာဝီရဲ့ဒီတွင်းမှာကာလာလေးကိုပဲတည်တဲ့တော့ပူရလို့ရှိရင်လိုအပ်တဲ့နေရာလောက်ကိုမှဒီတောက်ကနေရာလေးကိုသုံးတာအခါလုံးပါနော်